လက်ရှင်နာလက်ရှင်နာလို့ဆိုလိုက်တာနဲ့နေပြည်တော်နဲ့ဝေးရအရက်ကိုစစ်ချစ်တရင်စကန်းချရနာတဲ့အခါပေရွက်နဲ့ကညက်ထုတ်ပြီးချေရသူကိုမြေွေးမြေမြလွှဲဆွရပါကြောင်းစားစီတက်တဲ့တောင်ငုခက်ကစစ်သူကြီးဖြစ်မြင်အောင်ကြပါတယ်ဘေးနောင်မင်းတရားကြီးရဲ့မြေတော်အရင်ဖြစ်ပြီးအသက်၁၄နှစ်အရွယ်ကစပြီးအရွယ်ရောက်တဲ့အချိန်ယူဒရာကြီးစစ်ပွဲတွေမှာတောင်ငုတက်ကိုဦးဆောင်ကကိုတော်တိုင်ပါဝင်ခဲ့သူဖြစ်ပါတယ်ယူဒရာမင်းဂျန်နရစ်ကိုအကြိမ်ကြိမ်တုံလုံးအောင်ဆွမ်းဆောင်နိုင်ခဲ့တဲ့သူလည်းဖြစ်ပါတယ်သူ့ရဲ့အခြေအူကိုတချို့ကယာဇဓာတုကလျာလို့အမှတ်မှားကြတယ်အမှတ်မှားတော့ရဝေရှင်ထွေးလို့ခေါ်တဲ့နန်တွင်းစာဆိုမလေးဖြစ်ပြီးငွေရစင်ကပင်စာပေဝါသနာတူခြင်းဖြစ်တာကြောင့်မြတ်တာမျှခဲ့ကြတယ်ဒါပေမဲ့ရီးတော်ရာဇာဓာတုကလျာရဲ့အလှကိုမြင်ရင်တော့ရဝေရှင်ထွေးကိုသိပ်အမှန်မရတော့ကြည်ရာဇာဓာတုကလျာကိုစတင်စိတ်ဝင်စားမိရဲ့အချိန်မှာဓာတုကလျာရဲ့ကျင်ရတော်အင်းရှင်မင်းမင်းကြီးစွာရဲ့အတုပအခမ်းအနားမှာဖြစ်တဲ့အဲဒီအတုပအခမ်းအနားမှာရာဇာဓာတုကလျာဟာဝါရောင်ဗလာထမင်ကိုဝစ်စင်ထားကြောင်းအပေါ်ပိုင်းမှာဇာချုံလွန်အနက်ရောင်ကိုရွှေပန်းပွင့်လေးများထိုးထားပြီးချုံထားကြောင်းဝန်내ကြေကွဲနေသည့်ဟန်ပန်ကိုမြင်ရပြီးမိမိကိုယ်တိုင်ထွေပွေးလိုက်မိခြင်းကြောင့်များကိုနတ်ရှင်တော်သည်ယရုဆဆိုခဲ့ပါသည်။နတ်ရှင်တော်ဟာတောင်ငူရွှေနန်းတီမင်းမင်းရဲ့တေဟန်သူနဲ့ဟန်တာဝရီစင်ဖြူရှင်ဘေးနောင်မင်းတရားမိဖုရားကြီးရဲ့တမီးတော်ခင်စောတို့ကတက္ကရာ940ပြည့်နှစ်မှာဖွားမြင်တဲ့တားတော်ကြီးဖြစ်တဲ့နတ်ရှင်တော်ဟာငရွေစင်ကပင်စင်စီမြင်းစီမှလည်းကျွမ်းကျင်တယ်။ဓာခုတ်လှန်ထိုးမှလည်းတော်တယ်။လူကြီးကျန်ရင်နဲ့လည်းပြည့်စုံတယ်။စောင်းညင်းအတက်ကိုလည်းကောင်းစွာတီဆိုတီမှုတ်တတ်တယ်။ငါးစုတရကမင်းတရားကြီးယူရီးယားကိုခြေတက်လုတ်ကျတဲ့အခါကိုနှစ်သားအရွယ်လောက်သားရှိသူရဲ့နတ်ရှင်တော်ဟာမိမိခမဲတော်တောင်ကိုဘီရင်နဲ့အတူပါလာတယ်။တမကြီးပြန်လဲဆုတ်ခွာတဲ့အခါတောင်ကိုဘီရင်နဲ့သားတော်နတ်ရှင်တော်တို့တက်ကနောက်ခံတက်ပြူပြီးလိုက်လာတဲ့ယူရီးယားတက်တို့ကိုပြန်လဲသွားအောင်တိုက်ခိုက်တာကြောင့်ယူရီးယားတို့မလိုက်နိုင်ပဲပြန်သွားကြရတယ်။မိုးကောင်းစော်ပါပုံကန်တဲ့အခါမှလည်းနတ်ရှင်တော်ဟာတောင်ကိုအားနဲ့တက်တက်တက်အဖြစ်နဲ့လိုက်ပါတိုက်ခိုက်ရမှလည်းအောင်ပွဲရခဲ့တယ်။အဲဒီအခါနတ်ရှင်တော်မှာစနစ်နဲ့သားများရှိသေးရဲ954ခုနှစ်မှာယူဒရာကိုခြေတက်တဲ့အခါမှာလေ14နှစ်အရွယ်ရှိတဲ့နတ်ရှင်တော်ဟာမြို့ကထွက်ပြီးတိုက်လာတဲ့ယူဒရာပြင်ဗင်နရစ်ကိုခုခံတိုက်ခတ်ရာဗင်နရစ်မခံနိုင်တာကြောင့်မြို့ရင်းပြောင်းဝင်ရတယ်ဒီတိုက်ပွဲဟာနတ်ရှင်တော်ရဲ့အောင်ပွဲတစ်ခုဖြစ်ပါတယ်တက္ကရ964ခုနှစ်မှာတောင်ကိုပြင်မင်းရဲတေဟသူဟာကေတုမတီရွှေနန်းတစ်ကိုတီတော်မူပြီးနန်းတက်တော်မူတယ်သားတော်အကြီးနတ်ရှင်တော်ကိုလည်းအင်းရှိမိဖုရားဖြစ်မှုတဲ့ယာဇဓာတုကလျာနဲ့ဆုံးဖက်ပြီးအင်းရှိမင်းဖြစ်ပေးရတော်မူတယ်။ယာဇဓာတုကလျာကနတ်ရှင်တော်နဲ့ခုနှစ်လမြနေရပြီးလွန်တော်မူရှာတယ်။ခမည်းတော်နေရဆန်လွန်နဲ့နတ်ရှင်တော်ဟာ981ခုနှစ်မှာတောင်ငူရွှေထီးရွှေနံကိုတိဟောက်သူတော်ဘွဲခံပြီးတိမြန်ဆိုးဆန်တော်မူတယ်။ညီတော်ကြီးတောင်ငူမင်းရဲ့ကြော်စွာကိုအင်းရှိအရာပေးရင်တက္ကရေ969မှာအနောက်ဖက်လွန်မင်းဟာအင်းဝါကိုတင်ဖိုက်ပြီးနောက်နှစ်နှစ်မြအကြာတက္ကရေ969တစောင်းမုံလာမှာဆက်လက်ပြီးတောင်ကိုတိုက်ခိုက်တယ်။အောင်မြင်တဲ့အခါတောင်ကိုနန်းကိုမှန်ကင်းအထွတ်ချပြီးနတ်ရှင်တော်ကိုပင်လောက်ခံဘရင်ဖြစ်ထားခဲ့ပြီးရဝေရှင်ထွေးမင်းစရာရန်တမိတ်ရှင်တန်ကိုစာဆိုပညာရှင်မျိုးအင်းဝနေပြည်တော်မင်းတရားကြီးခေါ်ဆောင်သွားလေ။တန်လင်းစားငစင်ကဟာတစ္ဆောင်တော်ဖောက်ပြက်ပြီးတောင်ကိုတိုက်ခိုက်ပြီးနတ်ရှင်တော်ကိုမိဖုရားအချွေရန်နဲ့အတူတန်လင်းကိုခေါ်ဆောင်သွားရာအနောက်ဘက်လွန်မင်းစုံစမ်းလာပြီးတန်လင်းကိုတိုက်ခိုက်အောင်မြင်တဲ့အခါတန်လင်းစားငစင်ကနဲ့နတ်ရှင်တော်တို့ပူးပေါင်းပြီးတစ္ဆာဖောက်တော်ကိုစင်မေးသိရှိရတာကြောင့်နှစ်ဦးလုံးကိုပင်985ခုနှစ်တကူလာပြည့်ကျော်3ရက်စနေနေ့မှာကွက်မြက်လေးကျင်ရစ်တဲ့အလောင်းကိုညီတော်တစ်ပါးဖြစ်တဲ့တောင်ကိုမင်းရဲ့ကြော်ထင်ကမြုပ်နှံပြီးနတ်ရှင်တော်ဟာသူ့ထီကိုတင်းယူတဲ့အနောက်ဘက်လွန်မင်းကိုပုံကန်ခြားနားရမှာငစင်ကရဲ့အကူအညီရရှိဖို့အတွက်ဖေတန်ရတူများရေခဲ့ပေမဲ့လေဘင်းကြီးဘာသာခရီးယံဘာသာတို့ကူပြောင်းခဲ့တယ်။နောက်ပုံကံမှုကိုမပြုရင်ခွင့်လွတ်ပြီးရခိုင်အတိုင်းလက်အောက်ခံဘရင်ဖြစ်ကြံထားမယ်လို့အနောက်ဘက်လူမင်းကပြောပေမယ့်မတော်မှန်တာကြောင့်ငစင်ကနဲ့အတူတကြင်ထိုးခံရပြီးတည်ခဲ့ရတယ်။ရတုများနတ်ရှင်တော်ဟာရတုတွေကိုရေးရမှာတခြားဆရာများနဲ့မတူဖွင့်နှဲ့ပုံလွှမ်းစွာစံပြတယ်။ဖေတန်ရတုများတစ္ဆာတန်ရတုများမေပွဲမောင်ပွဲရတုများစိတ်ချရတုများမိုးထောရတုများထိုးကွင်းဖွဲရတုများကိုလီတပင်ဖွဲရတုများဖြစ်တယ်။နတ်ရှင်တော်နဲ့ပတ်သက်ပြီးတော့ထိုမင်းကရတုဆိုခြင်းတိတ်မွေ့ဤဂမ်ဘီယာညာနေပြည်စုံဤအကျဉ်နှလုံးတော်ကကောက်ကျစံပြဤဟုရာဇဝင်ကြီးမှမှတ်ချက်ချထားတယ်။တပ်ပုံအရေးသားနတ်ရှင်တော်ဆိုရဲ့အမည်မှာရှင်ကိုရာကောင်းနဲ့ရှင်တဲ့နဲ့တာရက်ပိဟထိုးနဲ့ရှင်တဲ့နဲ့စသည်ဖြင့်တချို့သူတို့ဝိဝါဒကွဲပြားလျက်ရှိကြတယ်။နတ်ရှင်တော်ဆိုရဲ့အမည်ကိုတာကိုရက်ပိဟထိုးပြီးရောရေးတဲ့နဲ့ရွှေနန်းရွှေထုတ်ဥညော့မကွာသူတမဝဲရွှေမင်စာရေး
main no pilu sati pin chire akaya kweta ma pati aitara tamyata I arato pui aswe inshin simpu shimu zagayo we hato yaji tati to ma ya aji bando pondo awu dhone main hotata ayata ma patanda I ata tribia ashim yango mata sanje tawe yepi hato silon sobi shirango tau yare Magadiwa lingate, tatiabai, Bodowa dakan, Boye niangazi mali, Tajana shin, gudu shi a, Mimian shanga, mani dadi, Nyamaliake, gudu meka, Dingin yena, mashu dadi, sadipi, Shinishin, quetago, Tin shan popia yi da tari, Aciari, abogao tobi, Zeno di piate saugule, Nationalsu emima, Dago yepin hatubi, yi lady, Nationalsu emima, Nationsu, boranazagama, me, being sweet, native yari. National sweet, emi yari. Being me, yet now do so be your debe yari. National ha, dango shu nao, demian susan no muri akama. Niro me, jozago, in she be giri. Now do in she me, jozwa, nata yama. Now do pita, sweep you be. Dango meo, national sweet, emi ne, kawari lu, you saw with pibi. Goma kema, me agree to her. In any name, the bobo de, poet medio, can you jago ne? Dango kega, national sweet, emi ha. Along the emerging TV, a dobby kiss a hand to it. Tajan, Nashin Namaro, Nashin Mero, sorry, poemi miaule, the show made the middle, can you jack only?